quen ti so sia ma le shao la me chao lan ma thak ko saung ni mi le chi bo tanat kha le ne ban de pwin ko ban tha de de lan kwa nge ye nam ma wa bu kwe twi ne purita ya cha dai ye yin ma a bi bu ma yu de a myin lo thu the me tu ye lan o chin na bu de ne saung le de khu the ne yin ma the ko wen la thu kwe di lu ye a che ko u pye ka chain lo ne yai me lo lo ma the ma bu kwe lo chin na de khu de tu ne a tu twa a tu sa a tu de kwa yu ya ma lu da phaya shi su taung lo u cha nya ba de so aim ma the ma let le pai lo sia ma shi ma sa re chin ni tet tet yu ba အဲ့လိုသူမှုတရားတွေချက်ပြပြီးအခုမှခတ်တယ်မိရသူအလှဖက်ပြမိဒီလူဘဝပြတ်မယ်ကြည်ပါဆရာမလေးကိုဆွဲလန်းမိတဲ့ကုရခတ်တဲ့တိလာလာကိုဘေးပကြီးမမနိုင်ရဘူးမင်္ဂလာပါဆရာမလေးရဲ့ nice တမှုမြင်မြင်ချင်းကတဲ့ကမြတ်နိုးနေမိသူနဲ့တွေ့ခွင့်ရမစက္ကန့်တိုင်းကိုလက်ချိုးရပြီးတဲ့ချစ်တဲ့ကြောင်းနဲ့ပြောပြခြင်းလက်ခတ်လို့နေသည်ဒီရင်နဲ့မျောတဲ့ရောင်တချင်းရဲ့ပတ်ပြိုးတွေတီးရတခါတလေမှဖြစ်ချင်ပြီးတဲ့ငါဘဝကသူရဲ့ဖြူအောင်အင်းညလေးအပေါ်ကရှင်ထိုးလေးလို့ချစ်တင်ငန်းစာတွေပူချမှားတွေပြင်လူပေးကိုလက်ကိုတွဲမဲ့ပဲ့ကန်ရှင်အတွက်ကိုအဲ့လိုနှင်းလို့ဒီစိတ်ကူးနဲ့ပဲပို့ပြူပြီးတော့ကြည်နူးဝင်ရတာပါဆရာမလေးကြောင့်ချစ်နေဆက်ဆိုတီကျူးမင်းကြမလားဖြစ်နိုင်မဆိုမူဂျိုကလေးပွားပြန်ရောက်ချင်ခဲ့တယ်ဆရာမလေးရဲ့စွဲချင်းကြိုင်ပြီးအိမ်ပြန်လန်းလို့ရှောက်ချင်တယ်အမြဲ